Alamai mingla bahsin, aman YouTube channel ni kani, biar lelu jujur lagi pari. Di ni maro, pandapun mabe, dua dolar sore, dari tangwe kacabwe, inau ye piye man selalu terbogo, desa bi mabe pari sin. Pandapun mabe, dua dolar. Cuma nama ayah ka makin de, ayah teka luri ka. Jiji ngengi, akhin luwe kho jari. Jamaata sakho nani ishwe ma, mibari asema bilo, shaya loko laylo shini, bayan saitaku ka kumyawe ne inao cha kiri. Shabayin lao da chayla ya tiri. Shiza matabure, manumane jamaago, kumyawe abyo kaamu ma ni miyobi. Kumyawe miyana, dakaba tenlu shionza bi, kuya laike mibari. Yan ete kamaro, tambo shi amani kere jama, Tambuka cabi cara babi, kujul lay tele, pelu tari, pelu atasa cama mati kebu. Biar apu kerawat telone, luci ane cengu, time lepayi burau, yau jali sembaga, api wa mabi nai ne api. Kumiawenka neba kamu, miba maba sui miba ba, bayang kan try ne, adi dechuka layla api yari. Miba rika gaga nana miro, kumiawenka lulu mahu, mayane kue ni dalu. Alau la alau je, asal dua be biar ni cakap lulu. Ayu cipan segari biar ni de. Akan dua mian, abu sisi li pih bahaya. Asal dua biar mian kuyah ramai. Amerika akan go kena la on suvi. In aduin kama, baik kau tuyo, bangun cawri ba lingsoi leca. Mian irang bubu bawa caya de TV. Cuma ma, bahame kelama masang leca bu. Kauju leca linga, pasu bahama lobi nene, ane thama masih rali. Kantrai taya cah anak bapa, korang lolo asal uli re ma, esenui subang tu deh tari, bisiru kusenbi, lemian yau elu jauh ni ke yari, cama ma le dia uda apa jene, bayang saya ka masalah uku shani yaro mawi, tebadaka sheni ka, cama ye mibari ku, pasal lemian takban bi ne mela mati, le no ma kaso dama ka, lewaji obi si ma kangui leda, cama domu mumburang macan la aw mawi. Jema buaga lentiau dah apa jenis? Dongye terdama, jadi ni dah jari. Kumyawenka saite ma, liyen li dulu, deca alutamari ni, shoyo nono, pembau kambau ni. Jema ka menimu jang pioye, luci mesiao, tuci mesiao, thayai tomalu luta de. Jema ta seni lau jilu, lenda subi jema ka jodi bi me, jodi siapa makau na, cali ti lali babi. Eri adi ka kau ne ma bi siri. Jenati ka nyu niro, nyabi ti mencaba bi, baik ka tuala jari, baik dah silara, baik ngala lauti, cuma mama selaban ti niarome, baik ka ma ayatiu, suzau tara pasu bama mesiu, tendu tenzane cezalu, medu nire dan upin bing telungye, dan upisi telungye, teme bagan naca, he bagan naca bi sihiri, eno mangkaro atau mabya, asam mabya, nyarai niban tan niro. Naya lara luka ni tanglo makau nahu, kula ma ini madari pibi, alam alam nai nobe liben lari, katrai ka na baro he sobi pihulai mabi, cuma le na gayari, cuma ma baro le alam saite ma, kaya ujaga si me kame, bayar bera pihcei nai pihni rabo, cuma ti bari, madilo mahau ti de, biaya le macam, miba si le biang kame yari bawamu, luar matu ye le si ne. Lihat umari apiku naudaja biye jani jari, mewu pahu sebain lautan lurori, kucing di cama payah ayat ibu. Tumyari lu kauin saun asih masukane, cemen aw madi cemen, madi hime sagi jari. Ani sura wilawi, mewu pahu cima, lawang aw wisya cemen saudau, tungte mesiri bawa. Lihat aw mau karo sekalung aji ciri, biar masuk mau todo nang pieniri, kulemnya nagu cibi. Ami piao dulu, babi. Akhir ye, nengah payah biyo julai dala. Sore sekarang, kena jani mili. Cuma mereka ni nengah law aluma, kumiawen ka piam laro. Katroi ta insyen ku meiji layto, nyasi mianah piabi bama piam api. Cuma ti layte, kumiawen ku syai nau, tuh mama hobi sora. Cuma kalu ku juga mili temi me, lu ami kan tari, lu anak tane nyake rago. Baiklah, disisi nalari. Cuma ni tahu, cuma tiri. Cuma nausau aku ya api.
မေအိမ်ကိုညာရင်းချင်းပဲပြေးသွားလိုက်တယ်။အမေရှင်မငိုလင်းကိုအတနာခံရင်းနဲ့အမေပြောဆိုတာခံပြီးရေမွာပေါက်လာလို့အမေရဲ့ကြိုးကြဲအိမ်ဆုပ်လေးမှာကျမအရက်လက်တိန်နဲ့မီးဖွားရတယ်။သမီးလေးတဲ့ဖြူဖြူတုတ်တုတ်လေးနဲ့ချစ်စရာကောင်းမိမဲ့ပစိုးစုပ်လေးနဲ့ထွေးပြီးလူလောကကိုရောက်လာခဲ့ပါပြီ။ကျိုးကျိုးတဲတဲနဲ့မိဘအိမ်မှာတခြားညီကောင်မောင်နှမတွေရဲ့အညိုညင်ကိုခံပြီးသွင်းတို့သားတို့ကာလကိုဖျက်ကြော်ရသည်ကိုမြဝင်းကိုမမျော်မိသလိုပြန်လာပါစေလေးစူမတောင်းခဲ့ပါဘူးလောကငရဲ့ကိုပြန်တွေးပြီးစိတ်နာတယ်သမီးလေးကိုတော့မှစူးလို့နမေပေးလိုက်တယ်အမေကစူးဆိုတဲ့နမေကြီးကစက်တည်းမရှိဘူးဆိုပြီးသူ့ဘာသာသူမိစူးလို့နမေပေးလိုက်တယ်မိမထွက်ခင်ကလေးကကျမစက်ပြာကန်ပြီးအဝေးလျှော်ရတယ်အနီးလျှော်ရတယ်အမေကလောက်ပေးပြီးမဲရှာကျွေးတဲ့မောင်နှမတွေရဲ့မျက်နှာကြောင့်ကျမတေကာမတေရောအဲ့ဒီစိတ်နဲ့ပဲလုံနိုင်သမျှအလုပ်တွေကိုလုပ်ခဲ့ရတယ်။ဒါမှလေတမင်းလုပ်လေးတွေလေချောင်းဝါကနေအသာရဆင်းသွားမှလေ။လာထေကဒေါ်မီဘိုကုံဆုံဆိုင်ကနန်းနွင်းစစ်မစစ်မတီးတဲ့နန်းနွင်းမုံ200ဘိုးကိုလေလူလေလူတောက်လဲတောက်လိုက်ရတယ်။ဒါဟာမိဘွားပြီးစားကျမရဲ့အတတ်နိုင်ဆုံးကျမရဲ့ဝန်ဆောင်မှုပါပဲ။မိစုလေးနှစ်လလောက်ဖြစ်လာတော့အမေကိုထိန်းခိုင်းပြီးကျမပယံတမပြန်လုပ်တယ်ကိုမြဝင်းတယောက်မန္တလေးမှာလူလူမော်လမြိုင်မှာလူလူကြားလိုက်ရတယ်။ကျမကိုလာပြောပြလို့သာနားထောင်လိုက်တာ။စက်ပြီးမေးလည်းမမေးဘူး။အလုဆင်းလို့ရတဲ့လုံအားကလေးတွေကအမေကိုပေးတင်တာပြီးကျမတို့သားမိတွက်စူးတင်တာလေးစူးလိုက်တယ်။သွေးနုသားနုနဲ့အလုလုတဲ့တန်းကြောင့်တခါတလေအတော်လေးနေရထိုင်ရခက်ခဲကြီး။နေလို့သိပ်မကောင်း။မကောင်းလေလှုပ်ရှားမှာပဲလေ။အဲ့ဒီစိတ်နဲ့ပဲအားတင်းပြီးနေလာခဲ့တယ်။မီစုအသက်နှစ်နှစ်အရွယ်လောက်မှာတော့ပေယံလုံရဲ့ကိုထွန်းနဲ့တက်ဆုံနေမီစုလေးနဲ့ကျမဘဝကိုအတနာပူချောင်းတွေအမြဲပြောတယ်ကျမနေရဲ့အင်တီမလိုက်ပါနဲ့လို့ပြောတဲ့ကြကလိုက်တယ်အမေနဲ့အဖေကိုရိုးရိုးတီတီဆက်ဆံနေမီစုလေးတို့အယုတ်ဝဲပြီးမုံဝဲကျွေးနေတခုလက်မှကျမကိုလူပြိုလေးကပူပန်းမာတယ်အမေကတော့တတိပေးတယ်စဉ်းစားပေါ်အေးအရင်တခါကငယ်လို့ခုကညီတက်က20နော်လာဘိုးပန်းတဲ့ကောင်လေးက19နှစ်သားလူပြိုစင်းနောက်စင်းရဲလဲဟုတ်ပုံမရဘူးငါ့ကိုလူပြိုလေးကြိုက်တယ်ဆိုပြီးစိတ်ကြီးမဝင်နဲ့ညီကတခုလက်ကလေးကလည်းမွေးထားသေးမွေးတော့ကလည်းအရက်လက်သိမ့်နဲ့ချုပ်ချင်းပြူးချင်းကမရှိခဲ့ဘူးရိုင်းရိုင်းပြောရရင်ဒိုးရုပ်ပေါ့နော်နောက်မြမှာအရင်လာလို့ဗိုက်တလုံးနဲ့ကျုပ်တို့စီကိုဒုက္ခတွေတဲမလာနဲ့သူ့ဘာသာသူအိမ်မဲလာလာမိစိုးကိုပဲချစ်ပြချစ်ပြကျုပ်ကတော့ညီကိုတတိပေးပြီးပြီအုံနောက်နဲ့စဉ်းစားဒါပဲကျုပ်ပြောမယ်အမေသဘောကตาရမနေပဲကိုဘဝနဲ့ကိုเจ้าမို့လင်ထက်မယူစေခြင်းမို့မကျမလေးခဲမှန်မှုတွေစားတဲ့ငယ်မို့ကြောက်တာတော့အမှန်ပါပဲဒါပေမဲ့အလောက်ကဆောက်လက်ဆောက်အမြင့်အဆောက်အုံကြီးတွေထဲမှာခဏခဏချင်းကပ်တဲ့ကိုထွန်းကိုချိန်ပန်များလာတော့ကျမလက်ခံကျင်လာတယ်ငါ့ကိုမေတ္တာစင်းနဲ့တနာပြီးချစ်နေတာပါလို့ယုံကြည်လာခဲ့တယ်။ခဲမှန်မှုပဲမဲ့မှန်ခဲ့တဲ့ခဲကလေအလုံးသေးခဲ့ပုံရပါတယ်။နောက်ဆုံးမှအမေတားနေတဲ့ကြားကကျမဒုတိယချိန်လင်းနောက်ကိုလိုက်မိပြန်တယ်။အမှတ်မရှိတဲ့ကျမနှစ်ထပ်ရှိအောင်ခံရတာနဲတော့နဲသေးတယ်။ကျမကိုကိုထွန်းရဲ့အုတ်ထင်းသူအတော်မိသားစုဝင်တွေကမကြိုဆူကြဘူး။သူတို့တူလူပြိုကလေးတာတာကိုကျမကမုံပေးကြိုက်တယ်။မြူဆွဲပြီးတော့အမိဖမ်းနေပေါ့။ကျမကိုရှေ့ထားပြီးတော့ကိုပို့ဆုပ်မဆက်ပြောတာကိုထွန်းကကျမလက်ကလေးကိုဖြင်းညက်ပြီးအားပေးတယ်အတော့ကျန်ကကိုထွန်းလဲအမွေဆိုင်မှုကျန်ထဲမှာအိမ်သေးသေးလေးတစ်လုံးဆောက်ပြီးနေခွင့်ရခဲ့တယ်ကိုထွန်းလဲအတန်းပညာနဲ့ပြီး15နှစ်သားလောက်တည်းကပယံလောကတွေကိုရောက်ခဲ့တော့ယခုဆိုရင်တန်လျက်ကန်အစင်ဖြစ်နေပြီကျမကဓမင်းဟင်းချက်ပြုတ်ပြီးကိုထွန်းပြန်လာကိုမျှော်ရယုံဆိုတော့အရင်လင်ထက်ဆိုင်တော့ကုသိုလ်ကောင်းနေတယ်လို့ခံစားရပြန်နေတိတ်မကြလိုက်ဘူးအမေနဲ့ညီမတယောက်ကမိစုကိုလာဖို့ကြတယ်သူတို့မှတောင်းတင်မခံနိုင်တော့တဲ့သဘောပေါ့သာသမီဆိုတော့မိစုလေးကိုကျမခေါ်ထားရတယ်ကုထွန်းကိုတိုင်ကလည်းမညာခင်ကလေးကမိစုလေးနဲ့ကျမကိုအတနာပူရင်ချစ်ခဲ့တာလို့ပြောခဲ့ဘူးလေလူမမယ်လေးကိုပြစ်ထားခဲ့လို့အတနာပူနေကြောင်းပြောခဲ့သူအမှန်ကလူမမယ်ကလေးကိုပြစ်ထားခဲ့တာမဟုတ်ဘူးနေစီလာစီကြီးကိုလူမဆန်စွာပြစ်ထားခံခဲ့ရတာဇက်တအားနာလို့လို့ကျမကချမ်းပြီးပြောခဲ့တာပါကိုထွန်းပြန်လာတော့သမီးလေးကိုလက်ခံနေကြည်ကြည်ပြူပြူပါပဲ
ူနေရတဲ့သမီးလေးလိုချီးပိုးပြီးအချစ်ပူပြတော့ကျမမှာပီတိတွေတောင်ဖြာနေခဲ့ရတယ်တကယ်လေချစ်တဲ့ပုံစံမှာဟန်ဆောင်နေတဲ့ပုံစံလည်းမဟုတ်ခဲ့ပါဘူးကျမလေးဒုတိယအိမ်တော်လေးကဘာပဲဖြစ်ဖြစ်မစိုးပါဘူးဆိုတဲ့စိတ်နဲ့ကျေနပ်နေခဲ့မိပါတယ်အိမ်တော်ကြပြီးတနေ့ခွဲမှာကိုထွန်းရဲ့ရင်သွေးသားလေးတယောက်မွေးတယ်ပြဿနာကအဲ့မှာစားတော့တာပဲအော်ကိုထွန်းရဲ့မရှိသူရှိသူပေါ့အခင်ကိုယူမိန်ဆိုတော့ကတော့အခင်သမီးလေးကကိုထွန်းရဲ့သမီးလေးပါဆိုလူမမယ်လေးကိုပြစ်ထားခဲ့တဲ့သူ့အဖေစာကိုထွန်းကပို့ပြီးတော့သမီးရင်းလေးလိုချစ်ပြီးစောင့်ရှောက်มาပါဆိုအခုကြာကိုထွန်းကကိုထွန်းနဲ့ရှားတဲ့သားနှစ်ယောက်ကိုပဲတရားတယ်မိစုလေးကြာစေတနာကိုမရှိပဲဟာအခင်ငါသားနှစ်ယောက်ကအခုမှတယောက်က10နှစ်တယောက်က9နှစ်ရဲ့ရှိသေးတာကလေးတွေကမနဲ့လင်းရင်သမင်းကြမစားတတ်လို့ငါကအလုံးဝသွားခဲ့တပည့်ဆိုင်လေးခေါ်သွားတာလေမင်းသမီးကပဲအသက်12နှစ်ကျော်နေပြီကလေးမဟုတ်တော့ဘူးအိမ်မှာရှိတဲ့သမင်းကြမယ်စားဖို့ဘာလဲမင်းကအရင်လေနဲ့ရှားတဲ့သမီးကိုအချစ်ပုံနေတာလားပြောစမ်းမအောင်ကိုထွန်းရဲ့ခွဲခြားဆက်ဆံမှုကြားမှာမိစုလေးတယောက်ကြီးပြင်းလာခဲ့ကြတယ်ယခုတော့ငါးတန်းနဲ့ကြောင်းထွက်ထားရပါပြီကျူရှင်မတက်ရစာမလုပ်ရရှာတော့အတန်းစာတွေဖေးလိုက်နိုင်မလေလာဘတ်တွေတပုံးပုံးကြနေတော့ထားနေလေအပူပဲဆိုတဲ့စကားနဲ့ကြောင်းထွက်စီခဲ့တယ်မိစုကိုယ်တိုင်ကလည်းလိမ်မာလားဆိုတော့မလိမ်မအောင်အပိုးကမကြိုအစောကမပြန်အငဲငကောင်နဲ့ခဏခဏရှံဖြစ်နေတော့ကိုထွန်းကြည့်မရတာလေအပြစ်ပြောလို့မရပါဘူးသားလေးနှစ်ယောက်ရပြီကလေးကမိစုအပေါ်မှာကိုထွန်းမြေတားပြည့်ရွှင်းနေတာကျမရိတ်စားမိပါတယ်တချံနဲ့အတူနေကိုထွန်းရဲ့အတော်မိသားစုကသားလေးနှစ်ယောက်ကိုအချစ်ပုံချတယ်ပါစားစရာရှိရှိလှမ်းခေါ်ကြွေးတယ်မိစုဆိုရင်တော့သူတို့လက်တို့လက်တောင်ခိုင်းချင်တာမျိုးဆိုလှမ်းခေါ်တတ်ကြပါတယ်ဘလောက်လှုပ်ပြီးအပြောခံစရာတခုခုများတွေ့တော့ရင်တော့ပြောလိုက်ဆိုလိုက်ကြတာမအေးဖြစ်တဲ့ကျမတော်စိတ်မကောင်းဖြစ်ရတယ်ဒီလိုနဲ့ကျမတို့မိသားစုမှာမိစုကတောင်းမကြိုးလိုက်ကိုထွန်းနဲ့အတော်မိသားစုကပြောစရာရှိရင်ပြောလိုက်ဆိုလိုက်နေကျမမှာကြားညက်ပြီးစိတ်မကောင်းဖြစ်ခဲ့ရပါတယ်အသက်15နှစ်လောက်ရောက်လာတော့သွေးသားပြောင်းလဲမှုကြောင့်မိစုဟာအရင်ကလိုပိန်ပိန်လိလိမိစုမဟုတ်တော့ပေရှိုက်ဖို့ကြီးငယ်အသွေးအသွေးနဲ့ဖွင့်ဖွင့်ထွားထွားငယ်ကုံလေးနဲ့အလားသွေးကြွယ်လာပါတော့တယ်။ကြောင်းဆက်မတက်ရတဲ့မိစုဟာအိမ်ရဲ့ဝေယဝိစရီလို့ရင်အပြင်မှာအလုပ်တစ်ခုခုရှာဖို့လိုက်ဆက်နေပါတော့တယ်။ဘာကြောင့်အသေးတန်အလုပ်လုပ်ချင်တယ်လဲလို့ကျမကမေးတဲ့အခါမှာမိစုလဲသူများတွေလိုဝေးချင်စားချင်ကြောင်းလာချင်းเจ้าတွေပြောပါတော့တယ်အနီနာကထေချုပ်အိမ်ယုံလေးမှာအလုရသွားတော့မိစုအယားပျော်နေရှာတယ်ပထမဆုံးအလုသွားတဲ့နေကရှိတဲ့ဝမ်းဆက်လေးကိုဝှေ့ပြီးတနက်ခါခြေဆုံးကောင်းဆုံးလိမ့်ထားလိုက်တာကျမမျက်စိတွေကထွက်တောင်းမထွက်ဘူးအဲ့ဒီနေကကျမသမီးမိစုတိတ်လာနေတယ်ကျမသမီးတိတ်လာနေတာကိုဂယုပြုမိသွားတဲ့နောက်တစ်ယောက်ကတော့ကိုထွန်းပါပဲကိုထွန်းရဲ့အကြည့်တွေကိုထွန်းရဲ့အမူအရာတွေကကျမကိုသွေးပြက်စေခဲ့တယ်။73နှစ်လောက်ပေါင်းလာပြီဖြစ်တဲ့ကိုထွန်းကိုကျမကောင်းကောင်းနားလဲတာပေါ့။ကျမကခလေးတယောက်မီတခုလက်ကျမလင်သာကျမပေါ်မညှို့ညံ့မှုကျမရဲ့အိမ်တော်ရဲ့ဒုတိယမပြိုခွဲဖို့ကြည်ရတဲ့ကြိုးတွေထဲမှာသူ့အလိုကြတနာရီနေ့လေခြိခဲ့ရတာပဲ။သမီးလေးကိုမွေးစဉ်ကကျမရဲ့စောင်းရှောက်မှုအားနေခဲ့တဲ့ကျမမကြာခဏကြူးချနေတတ်ပြီးမိမတဘာဝရောက်အကြိမ်တိုင်းမှာစိတ်မပါတာရှိပေမဲ့တီးခံပြီးလာရောခဲ့ရတယ်။ကျမဟာမြေတားနဲ့ချီနှောင်တာမဟုတ်ဘဲတနာနဲ့ချီနှောင်ခဲ့ရတာကိုမရှက်တမ်းဝန်ခံပါရီ။မိစုလေးရဲ့ကြီးကောင်ဝင်မှုကယခုတော့ကျမကိုစိတ်မောစေခဲ့ပါပြီ။လှားခြင်းနဲ့စားခြင်းနဲ့ဆိုတာကလွဲရင်စိတ်တရေလေးထူးထူးကဲကဲအတိတရားမရှိတဲ့မိစုတို့ကျမရင်တွေမောမိပြီ။ကျမအတွင်မမှားခဲ့ဘူး။နောက်ပိုင်းမှာကိုထွန်းရဲ့မူပြက်လာတယ်မိစုကိုဆက်ဆံလာတာပျော်ပြောင်းလာတယ်။ဒါနှစ်ယောက်ကအလိုလိုနေရင်ဦးစားပေးခံဘဝကနေအစင်းကျသွားတယ်။အိမ်မှာပါလေးဖြစ်ဖြစ်မိစုစကားကအောင်မြင်လာတယ်။ဖေကြီးတမီးဆိုပြီးမိုးလင်းကနေမိုးဆုပ်ဆုပ်ချုပ်တဲ့အထိအတိုင်ပေါက်တွေညီလာကြတယ်။ကုထွန်းရှင်သားနှစ်ယောက်ကိုလက်ဖိတ်ဆိုင်ခေါ်သွားအောင်လေ။ဟာဒီမှာမိစုလေးတိတ်နေမကောင်းလို့လက်ဖိတ်ဆိုင်မှာသူစားကျင်တာလေးဝယ်ကျွေးမလို့ပတ်စံအပူမပေါဘူး။မင်းသားနှစ်ယောက်နဲ့မင်းကဒေါ်မြလာရင်အကျော်ဝယ်ပြီးတော့ထမင်းချမ်းနဲ့စားကိုထွန်းနဲ့မိစုဟာတယောက်နဲ့တယောက်ပခုံးပတ်လို့
ลูกเมียเต้นโดนอะไรมาเต้นอะไรมาเส้นซาจ้าบ้าไปมันน่าสูเลยไปใส่กูชี้ใจจ้าบ้าไปยังก้าสูบาลีพี่อุซาเบี้ยแข็งอะไรตาเนี่ยขมยาแทนดูยี่ดูเสียงเนี่ยมาตัวเป็นยังไงยังไงกูจีนีชาเลยมิซูเนี่ยไปถูกเกย์ยามุพี่รานอ่ะยี่ตาก้าคุ้งสังหารเนี่ยจอนีบีพี่รานี่ก็ทว่าทว่าใจใจพ่อพ่อเองพี่พี่ไปลูกไปเลยมันนี่เต็มมือเนาะ มันนี่ก็เลยงาตาเกี่ยวกับยี่ตัวเองกูตัวมาบุยาซานเองงับยี่เลยจังตัวนี้ละมันเดินตัวลูไล่เข้ามาข้อนี้ละกูนี่ก็เป็นบีร์นี่ก็เลยนี่เนาะนี่มาเลยเมื่อกี้เมื่อเลงกูลูกมาสู้ลูมิซูกูพี่นี่ละมิซูกับพี่ข้าพี่เลยสกัดเจ้าจะมาเย่ตัวเองสู้บ่ได้ตัวเองจะมาก็เลงกูมาลงลูพี่นี่เจนเล่มาหูลูอัดได้เว้นลูเว้นจะมาจะมาก็จะมาก็นี่พี่ละมาสู้ลู จะมาทำให้สมานิเจียงพี่ดีจะมาด้วยจะมาทำให้มิซูฮะแปลงลีทบุ้ยมาบีอพูดแทนซะตู้แทนบุ้ยเนี่ยตู้เพื่อนล้านสิเจน่าบ้ากองเด็กข้าไม่บีซีมาทารีตู้ดาสาลังมุมมาพามาหูเตะเองด้วยไอ้ยี่บีแข็งยามูลีเนี่ยว่ามีโอกาสไล่จามาสู้ยิ่งเจม่าแปลงลีกูเอ็งยูมาโจ้สิเจียงยูมามิซูเย่สกับพี่ละไม่เอกสิรนาเนี่ยพี่นี่ละลาสุระลูกดีเนี่ยตู้จามา อ๋อใช่ยูมาออร่าบาลูจะไปเลยน้าอย่าไปมีรู้กับวารีลาบ้านนี่เลยไปเลยมิซูก็เอ็มมาเนี่ยจะเจมูละโอ้มิซูเย่พี่เลยเกลี่ยน้ามาเลยจะไรจ้าเอ้มิซูน้ามาเลยบีเม่งาน้าเลยเด็กเองคู่ไปเลยเมื่อกันงานเนี่ยมิซูก็ตั้งบ้านนี่ละเป้เชิงก็ชาวเนี่ยมาตีเลยก็ท้องเย่แต่เจ้าจะมาเลี้ยงพี่ตัวมีเลยเชื่อคุณลูกไม่ละรอ จะมาเปลี่ยนเบี้ยวเสียสักคำไม่ใช่บีโจโจ้ที่ยาเพี้ยไล่จ้าระน้าสมมาลืมมาตีตัวมาตีจะมาอัดทุ่งใจข้างไล่จ้าริที่บ่าวีน้าเด็กขาเบี้ยวเย่เบี้ยวจีเมื่อกูเนี่ยชอบยังไม่บอกก่อนมาตะคุ่นละมาน้าไปมาจะมาเบี้ยวรอบ่าวเลี้ยงกูเจ้าลูเอ็งก็เนี่ยชอบขยันมาสู้ลูมาหอบบ่าเสียยาเสียกิสาจีกูโจ้ตีนี่ลูจะมาเสียกูมาสู้ลู ยูดียาริสิทูกาลอดียามาลาวมายลอนลาบารีทุสิเนบีจะมาอัดดิชูเจเจลาบีนั่นลงอังดลูลูอโมพอดลูลูพี่ลาบารีสมามูริโกมันนาคันเนบีปูมูเยเทนลาจารีมิซูเนกูทงเจ้าจะมามาปูบีรอตอการีชาวบีชอการีจูนีบารีมิซูตมิท่าซะไม่นิมกังลูตมิเย ไอ้สีแดงก็ข้าไม่สีกันเลยมาตัวแบบเจนี่พอไล่เข็บไปเนาะอ๋อไม่กันเลยนี่แหละนี่กันเลยที่ไอ้บ้านนี่ล้านนู่นนี่กูบอกตาตัวอะไรบ้ามิซูเอี้ยไอ้เจนลูถ้าบ้ามิซูเอี้ยสีกันตัวเอี้ยนายว่าจะนายจะมาแต่เทมันเนี่ยอุทองเอี้ยนี่ไล่เข็บไปมูริกาเลยจ้าร้องไหมไม่เนี่ยพอไล่เข็นเนาะเอ้ยมูจ้าร้องมาไม่รู้มาไล่เจน่ะไม่เนาะเสียไม่ชาวลาบอยู่แบบนี้ละ พลูมาเขาไม่ยารีสูจะมาทากเลยจารีสีกามาลูรีจะอามยานีรีข้าไม่สีกันลีบูนวลบาตูรีจวะอากูอยากเพี้ยนีราบูข้าไม่สูบีเมจะอู้กูสีบูง่ายเทียรีจะมาทายนี้เองก็เอกเทก้าเป็นสังกูนายไล่บารีเนียรันลีเตียวทวลารีจะมาเทถารังง่ายเรามาเบียนเส้นซาไลจ่อหูบีตาบีจะว่าง่ายเรนี้เนบีอีเทียบู ตัวเสียเนี่ยบุเวมีราบีชีมาลูนากาอายาวชีนีดีรามุเอ็มยังบีเป็นสังจูบุโอรอเรมาพยังเกลัยบารีจะมาใส่เต็มเต็งกาลูที่เตลีเอ็มบอกกูจะไล่เตมิซูอาเอ็งเชี่ยกามาชีมันนีโรพี่อาพี่อาอามายมาจะมาการอดจำบุชีเร่เป็นลีพิเศษเจงเกราเชคุโรจะมาเอ็มเป็นจิตคุโรสูบีเอาลาเกบารีจะมาข้าสามุเปียนทันบี เมื่อลมยาวเราพยาวิลูลาเกบาบีที่ดูสกัดดันโชกุจ้าไลจารีจะมาเล่มาพิวเอาเมียมากะจูซาบีไอ้ตัวเองกันสีชาวตัวไลดีเมียนายยาเรเมียนกุยเจ้าจะมาเมียลมยาไอ้เอาหนุ่ยเลสเซนปีกามาเมาตีปีเรลีฮานีเรกูเชียวชีตัวบารอรีน้าวเซาตีลีทคู่กูรอจะมาพันสูตรทลายดีรีจะมาเอตมีเลกูจะมาบันลีพีเพื่อนเลสเซนเกราบา สานากูติขานีเทงบีลูบ่าวลูอัดได้เอาไว้มาลูบีดาสวานีแทบปาสี
Sayedu siyama shonne zi kai. Piyya ma phibi namelwe akhe ma kwelo ngebi phibadi. Hoke, salani karo diniya mawe isong lo dwabari shen. Naasen abhi ke chare tawutiyao chen zi rango atubin jesu te maare shen. Akulo seywen saabweya salani miyago tensa bide. Jamaye, aman YouTube channel le ko le subscribe link nai thake bibo, dao su piasi shame.